တဲ့ဒီလိုမနေခင်တို့ကိုစဲကလာချင်လာထွက်ခဲ့တဲ့လေရင်ပြန်ကြည့်စီကဘိုးဝဲရောက်ခဲ့ပြီဒီကြောင့်မြေကြောင့်အစင်ပြေလို့ပဲစိတ်ရခုလိုလှူရှားရဲ့တဲ့စက်ခဲ့တဲ့ဝေကိုချိန်နဲ့လေကနေရင်ဒီရမိတယ်ဟိန်ကိုလွမ်းနေလို့နေညိုတဲ့ချိန်ဆိုမျက်ရည်လေးတွေဆိုနေအုံမျောနေမှာပဲလို့ဟောဟဲ့ချမ်းနဲ့မြေတာရိပ်မြုံနေတော့အရောက်ပြန်လာမယ်ကလေးဘဝကချွဲခဲ့ဘူးသလိုမေးရှင်ခွင်မှာမေးဆက်ချင်လုံးမျော်လင့်ချက်နဲ့ခီးစခဲ့တဲ့ခံစားချက်နဲ့ပတ်ဝန်းကျင်လေမေးချောသိခဲ့တဲ့ချင်းလေးကြာရောင်ညတကောင်တည်းမှာမေးစမပြောဘူးမေး